Yerana Dia, Yerana Danga, Yerana Siatama Dua Yodimiano, Leso Moya, Shigo Buddha, Pumio Mani, Akro Jayado, Buzonda, Panama, Sirena, Drabinia, Uria, Doja, Mimiro, Alosia, Tonda, Ado, Mohammedia, Nedo, Ne, Bandologang, Toga, Katin, Kenya, Pita, Ne, Bandologang, Tongaya, Gilidarui, Choya, Nya, Denya, Pita, Ne, Bandologang. Mimiro Ato Sepida Vipatana Nyandi Limyanzo Menyando Jedu Bue Nebando Nyamau Bu 90 Piese Mula Benayo Leso Moyo Shiko Kaibi Pia Daro as a Piedora Mudo Jiduro Aga Bandita Mogo Zero Piaji Jiduro Gono Nyano Anyeta or Ute Matabi Ziaro Piajima Pirka Domo Muino Chocha Neda Tobi Kanda Nyaya the Bobo Badi Yama Pia Aboja Soma Hoja Dora Mura Uban Ledia Adai Poniro de la Dadala, Juda Dadala, Nya Yadala go, the Gadagamari, Chidi Bugabame, Madi Mocha the Amidomo Bojava. The Chinjiga Salajaya on Dini Tandonga Shithagune Neyola Zangayandi Sedan and Jeva Go Batana Dias Cambo Yele Permazone Nanabandia Maranando Tidilia Yamanu Waja Madi Moja dea mi Chambana Lurodi at the Mugan Yahua Doro ni Aradia Wapi Magome. Kanda Badesa the Moba, Sa Badesa the Moba Mobuno. Kanda Badesa the Moba, Mimido Kanapis and Nalego Yajama. Badesa the Moba Deaye, Badesa the Moba, Kanapis and Mataba. Ero Badesa the Moba, Kandaya, Tandaraya, Durube. The Lula Mataba, Ero Badesa the Moba. Deep Badesa the Madia Nale Male. Bodavada, Tana Rinda Bodavada Piaggio, Nade Eropiago Miaji, Pedeta Lombardia, Nale, Jucumio, the Cantana Horror, she. I tell her, Janari Mabiolo, Navato Inga, Agado Iman Tatama, Itibidra, Pedeta Lombardia, Nale, she massa, you, neighbor Yaki, oh, Pedo Cagala, Mama, Baba Mabi, Medenobi, I deshaglet, or Ago Conge. Ero Mimiru de Amaraga Marima, Bada Mabidena, Ninazo. Jaja Bada Mali, Jaja Beruna Lily, John the Shiri, the Ludo Bobome. Ero. Through Bada Ma Yumandu Lakanjin, no Namodra, Pantarama, Amatan Kayene, Kumiro, Ledri Apien, Bada Ma Yumandu Lakanjin, no Yan Yababi, Titiama. Luyan Jadon Pide, Pia did the Naroma, Luyan Jadon Pide, Canap data on Badia, Nale Gunyara, Mimi Bonga Barimia, Amadan Tuja or Miyama.
တော့ဖះဘုံကအကြီးမားဆုံးဖြစ်တယ်ဖះကိုရမြတ်ကြီးဆုံးမတော်ဆိုတာဘုံရှိကံရှိဘုံရှင်ကံရှင်များမှာထိုက်တန်းတာဘုံမဲ့ကံမဲ့ဘုံမွဲကံမဟုတ်ပုတ်မဲ့လားလာမှမထိုက်တန်းဘူးဒီသစ္စာတရားပဋိစ္စသမတရားပဋိစ္စသမတိမှလည်းဒိဋ္ဌိကပြုတ်တယ်ပဋိစ္စသမတရားနားလည်မှလည်းသစ္စာတရားကသဘောပေါက်နိုင်တယ်အဲ့ဒါလိုရင်းကြတော့ပဋိသမတရားပဲတမို့ကျေးလို့ချင်းမဟုတ်ဆရာတော်ဘုရားကြီးကဒီပဋိသမဒေနာတော်ကြီးလူမူရလက်ကင်ထားပြီးကာလမှာတပည့်သားမျိုးရှိမြင်ပြီးတော့မှဥပနိဒေထူထောင်သွားလိုက်တာအမှန်ကျေးဇူးတင်မှုကောင်းတယ်အကဲတန်းတို့ကျေးလို့ချင်းမဟုတ်ဆရာတော်ဘုရားကြီးတို့လိုပုဂ္ဂိုလ်ဒူးမျိုးသာမပေါ်ပေါက်ခဲ့ဘာဘူးဟာဒီပဋိသမတရားနားလေဖို့အကြောင်းမမြင်ဘူးဒီလိုလေးညာပါဝါထားကြပါဒါမို့ပဋိသမတရားနားလေတဲ့အချိန်မှစ၍နိဗ္ဗာန်ရောက်တည်တိုင်အောင်ဘယ်သောအခါကာလများမှာဘာသာမဘိမသိတော့ပြီဆိုတာအဲ့တော့အမှားတကအမှားတမှာဘာသာမဘိသနာနဲ့နာဆုံးအဲ့တော့ကြက်ကြဘာသာမလည်းကြက်ကြအပယ်တွင်နဲ့လေကြောင်းသက်ရှိသည်ဒီလိုလေးသဘောပေါက်တာပါအဲ့တော့ပဋိသမတရားပတ်ပြီးတော့ဘုန်းကြီးလင်္ကာစာမုတ်တွေမရှင်းနိုင်ပေဘူးအင်္ဂါ12ပါးရဲ့အဓိပ္ပာယ်တွေမရှင်းနိုင်တော့ဘူးအဲ့တော့တရားသားပဲဒိုးရင်တောက်တောက်တမ်းပြီးတော့ပြောကြရအောင်အဓိကဒိဋ္ဌိပြုတ်စေချင်တာကိုဒိဋ္ဌိဆိုတာကမဖောက်မပြအမှန်ရှိတဲ့ခန္ဓာ၅ပါးယုံ nant တရားကြီးကိုငါသူတို့ဘာယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါပဲလို့မရှိတရားတွေနဲ့ဆွဲလာနေကြတာတွေအတိမှားတွေအတိအမှန်အတိယူတွေမှားနေကြတာတွေအဲထင်ရှားရတဲ့ခန္ဓာ၅ပါးကိုပုဂ္ဂိုလ်တ attva ယောက်ျားမိန်းမလို့အမှန်မှအတိမှအယူမှားနေတာကိုတက္ကရာဒိဋ္ဌိလို့ခေါ်တယ်တက္ကရာဒိဋ္ဌိရှိနေမယ်ဆိုရင်ယုံ nant ခန္ဓာကြီးဟာခိုင်နေမြဲနေတာပါပဲလို့ယူမှားတဲ့သတ္တရာဒိဋ္ဌိတော်၎င်းသိရင်ပြတ်တာပါပဲလို့ယူမှားတဲ့ဥစ္စေရာဒိဋ္ဌိတော်၎င်းဒီနှမျိုးတစ်မျိုးမှရှိပြီးသားအဲ့ဒါပုထုဇဉ်မှန်ကပုထုဇဉ်ဆိုရင်ခင်ဗျားတို့နာမည်မကောင်းဘူးနော်ပုထုဇဉ်ကနာမည်မကောင်းဘူးပုထုဇဉ်ဆိုတာကတန်တရာနဲ့တွင်ကျဲလာတဲ့နာမည်တွေကအန္တတွေဘာလာတွေဥမ္မတကတွေဉာဏ်မျက်စိနဲ့ကိုလင်းမရတဲ့ပုဂ္ဂိုလ်တို့အန္တလို့ခေါ်တယ်တို့ဘုရားကိုယ်တော်မြတ်ကြီးပွင့်ထုံးငါးသားမှာအန္တိဘူတော်လောကသမိန်အမတဒုရာဘိန်အာဟာငိအန္တိဘူတော်လောကသမိန်အကန့်တော်တဲ့အမတဒုရာဘိန်မတရားစီမြည်ရောငါဘုရားလက်ရိုက်တရားလုံးမဟေ့သလားတရားဟောဒေသသာကြီးကြွတာပါပဲအဲ့တော့ပုထုဇဉ်ဆိုတာနာမည်မကောင်းဘူးမိမိတို့ဒီဘဝဒီတခဏမှာချစ်လာတော့မင်းရင်ဖာရင်တွေကကိုတွေမောင်တွေမမတွေနာမည်လှလာလေဘယ်လိုပဲရွေးပြထားများပဲအဲ့ဒါတဘဝသာနာမည်တခဏနာမည်အာဂနုနာမည်ဒီလိုမိထားပါသေတဲ့နောက်မပါတော့ဘူးဒီတန်တရာနဲ့တွင်ကျဲလက်တာနာမည်ကအန္တတဲ့ဘာလာတဲ့ဥမ္မာတကတဲ့အန္တဆိုတာအကန့်နေပုံဘာလာလူမိုက်တွေပုံဥမ္မာတကအယူတွေပုံတို့အနမတကတန်တရာမှာဘဝခန္ဓာမျိုးစုံကျင်လေခဲ့လေမြတ်မဖြစ်ဘူးတဲ့ဘဝမရှိဘူးလို့ဘုရားဆူသူဟောတယ်ကောင်းတဲ့ဘက်ကပြောကြပါဆိုဆိုလဲတထေသေးကြွယ်လေးဖြစ်ဘူးလားပါပြီသို့သောပုထုဇဉ်နေပါပဲနောက်တခါပရိသေဧကရေလည်းဖြစ်ဘူးလားပါပဲသို့သောအကန့်နဲ့အယူတွေပါပဲလူမိုက်တွေပါပဲဒီကျုံသတင်းဆက်ကြမင်းလည်းဖြစ်ဘူးလားပါပဲသို့သောအကန့်ကြီးပါပဲအယူကြီးပါပဲလူမိုက်ကြီးပါပဲနာမင်းသိကြမင်းဗျမမင်းတွေလည်းဖြစ်ဘူးလားပါပဲသို့သောအကန့်တွေပဲလူမိုက်တွေပဲအယူတွေပဲဒါကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကပဲအပယ်လေးပါးမှာအမြဲတမ်းအင်္ဂါသဘအနေကြပြီးသားပုဂ္ဂိုလ်တွေအပယ်လူရက်တွေနတ်ပြည်ဆင်းလာတဲ့ပုဂ္ဂိုလ်တော့ရှားလိမ့်မယ်ဗြဟ္မပြည်ဆင်းလာတဲ့ပုဂ္ဂိုလ်ပို့ရှားလိမ့်မယ်များများတော့အပယ်လေးပါးခုံတက်လာတဲ့ပုဂ္ဂိုလ်တွေဘဝတန်တရာကပြုတ်ခဲ့ဘူးတဲ့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်နဲ့အတက်ကြီးတက်လာခဲ့ကြတာအရောက်ကြီးရောက်လာတဲ့ဘဝကလေးအကျုံးကျုံနဲ့သာနာအမတန်တခါအမတန်စုံစည်းခဲ့ရတဲ့ဗုဒ္ဓဘာသာသိတဲ့အဖြစ်ကလေးဒီလိုအကြောင်းကောင်းတွေပေါင်းစုံညီညွတ်ဖို့ဆိုတာတန်တရာမှာဒီတစ်ခါပဲကြုံမှုလို့အောင်မိထားပါပုထုဇဉ်ဆိုတာကအပယ်လေးပါးပြည့်စိတ်မရတဲ့တတ်တော်ပုထုဇဉ်လို့နားလည်ထားပါတနည်းအားဖြင့်ဘယ်ကိလေသာတခုမှမပယ်မရှားနိုင်တဲ့ပုဂ္ဂိုလ်ကိုပုထုဇဉ်လို့ခေါ်သည်တနည်းအပယ်လေးပါးမျက်စောင်းတို့မလို့သိတဲ့အပယ်လေးပါးဘေးမှာလုံးဝစိတ်မရတဲ့ပုဂ္ဂိုလ်ကိုပုထုဇဉ်လို့ခေါ်သည်ဘုန်းတို့ဟောနေရပြောနေရတယ်ပြောတော့အပယ်ဝင်ရပြည့်လို့ပုထုဇဉ်လို့ခေါ်တယ်ဒါဖြင့်တထေသေးကြတွေဖြစ်ဘူးညတော့အပယ်ဝင်ရပြည့်ဒီပဲပရိသေဧကရေတွေဖြစ်ဘူးညတော့အပယ်ဝင်ရပြည့်ဒီပဲလေးကျုံတဲ့ဆက်ကြမင်းဖြစ်ဘူးညတော့အပယ်ဝင်ရပြည့်ကြီးပဲနာမည်သိကြမင်းဗျမမင်းတွေဖြစ်ဘူးညတော့အပယ်ဝင်ရပြည့်တွေပဲဘာမှလွန်စရာမရှိဘူးတော့ဘုရားကိုယ်တော်မြတ်ကြီးပွင့်ထုတ်ပေါ်လာတာဒီပုထုဇဉ်တွေတွေ့
သောတာပန်တည်ပြီးဘုရားစိတ်ချသွားပြီစိတ်သွားပြီဘုရားစိတ်မချတာကပုထုဇဉ်တွေပုထုဇဉ်တွေကဒိဋ္ဌိမပြုတ်သေးတဲ့ပုဂ္ဂိုလ်တွေဒိဋ္ဌိဆိုတဲ့တရားကမက်ဖို့လည်းတားတယ်အပယ်လေးပါးကိုတွန့်ချတယ်အကောင်းဆုံးနေရာတားတယ်ဒိဋ္ဌိအဆိုးဆုံးနေရာတွန့်ချတယ်ဒိဋ္ဌိဘုရားယံသူဘုရားတပည့်တားမိတဲ့ယံသူအကယ်တမ်းဒိဋ္ဌိတာပြုတ်ကြည့်ပါအဲ့တော့သောတာပန်ဆိုတော့ကဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ရဲ့နာမည်ပြုတ်ချင်တာနဲ့ပြုတ်ဒိဋ္ဌိပြုတ်ရင်သောတာပန်ပဲအဲ့တော့ခင်ဗျားတို့သိမှုနဲ့ပြုတ်တော့သုလသောတာပန်ပွားမှုနဲ့ပြုတ်တော့မေတ္တိမသောတာပန်ဒီအလုံးဒီသုံးနဲ့ကြားမှုမှာမဟုတ်ဘူးနော်မေတ္တိမသောတာပန်မဲ့နဲ့ဘုံနဲ့ပြုတ်တော့မဟာသောတာပန်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်တော့သောတာပန်လို့ခေါ်တာသူတော်မိတာပါအဲ့တော့မိမိတို့မဖြစ်ဘူးတော့ဘဝမရှိဘူးလို့ဆိုထားကြတော့လေပုရုဇဉ်တွေပုရုဇဉ်ဆိုတာကဘာကြီးပဲဖြစ်ပဲဝေယံပြေးတွေအပယ်လေးပါးပဲစိတ်မရသေးတဲ့ပုဂ္ဂိုလ်တွေဖះစိတ်မချသေးတဲ့ပုဂ္ဂိုလ်တွေဝိသခါတော့9နှစ်ကသောတာပန်တည်တယ်16နှစ်မှအိမ်တော်ရသားကြတယ်သားဆရာသမီးဆရာမွေးတယ်မိပေါင်း400လောက်ရှိသွားတယ်မြင့်ပေါင်း8000လောက်ဖြစ်သွားတယ်သူ့ကသူဘဝသိရင်တော့ဘဝသိဖះကစိတ်ချသွားပြီသူ့ကိုဘာမှအပြစ်မပြောတော့ဘူးဖះကြောင့်ဒိဋ္ဌိပြုတ်သွားပြီပုရုဇဉ်ကလေးကလွန်မြောက်သွားပြီအပယ်လေးပါးကလုံးဝစိတ်အေးသွားပြီအပယ်လေးပါးကစိတ်ချလက်ချကာမဂုဏ်ခံရတာဘာမှသူ့ကိုအပြစ်ပြောစရာမရှိဘူးပုရုဇဉ်ဆိုတာအပယ်ဝေယံပြေးတွေအပယ်မျက်စောင်းထုတ်ပြီးတော့မှပြောနေကြတော့ဘယ်လိုပြီကလားဖះစိတ်ချနိုင်မလဲပေါ့တော့ပုရုဇဉ်ကလောကီသားအပယ်လေးပါးနဲ့အမွေဆိုင်အပယ်နှခမ်းအပျော်ဆန်းအကန့်သူတို့ဘုံပရမတ္ထသကုကြသူလို့ဆိုရတယ်နော်အဲ့ဒါပုရုဇဉ်ကလောကီသားအပယ်လေးပါးနဲ့အမွေဆိုင်မိမွေဖမွေမသေးရဘူးနော်အဲ့တော့မိမိတို့တွေတာလည်းအကျုံကြုံမှလည်းသားနဲ့ဗုဒ္ဓဘာသာမျိုးစစ်တွေအဖြစ်ကြီးဖြစ်ပါလေသားနဲ့ဒိဋ္ဌိပြုတ်တရားပဋိသမတရားတွေဟောကြားဆုံးမတဲ့ဆရာကောင်းဥပနေတရားနဲ့အဆုံးကြီးဆုံးမလေသားနဲ့မှာဒိဋ္ဌိပြုတ်တဲ့လူကိုထိထိရောက်ရောက်အထုမှုမရှိပါဘဲနဲ့ပုထုဇဉ်အကျမ်းစာဂတိနဲ့ဘဝနေကုန်ချုပ်သွားမယ်ဆိုရင်ဖះဘယ်လိုလုပ်စိတ်ချနိုင်မယ်တဲ့လေဒီလိုမိဒါပါဒါမို့ပုထုဇဉ်ဆိုတာကဖះစိတ်မချသေးတဲ့ပုဂ္ဂိုလ်တွေတနည်းအားဖြင့်ဘယ်ဖះမှာတာရုမခေါ်သေးတဲ့ပုဂ္ဂိုလ်တွေပုထုဇဉ်တို့ဘယ်ဖះမှာတာရုမခေါ်ဘူးအဲ့တော့အ ਨੇ ဆုံးအဲ့တော့အရိယာသောတပန်အရိယာတော့အောက်ထစ်ဆိုသောတပန်အရိယာတော့ဖြစ်သွားမှာဖះသာဓုခေါ်တာသူတော်မိထားပါအဲ့တော့ဖះသာဓုကိုခေါ်မခန်းတဲ့ဘဝထဲမှာမိမိတို့ကตายရနေလို့မတော်ပေဘူးတော့ဖះစိတ်မချသေးတဲ့ပုဂ္ဂိုလ်ကပုထုဇဉ်တွေပဲတော့ဖះတွေပုံလာတော့ပုထုဇဉ်တွေအတွက်သောတပန်တည်ပြီးဖះစိတ်ချသွားပြီအထက်အရိယာတော့ပြောကြမလို့တော့ဘူးပေါ့အဲ့တော့မိမိတို့ဘဝတန်တရာမှာတခါမှမလွန်မြောက်ဘူးတော့ပုထုဇဉ်ကတည်းကလွန်မြောက်ကြိုးစားမယ်အခါတန်တရာမှာတခါမှမလွန်မြောက်အဲ့တော့မတက်ရောက်ဘူးတဲ့မတက်လှမ်းနိုင်ဘူးတဲ့အရိယာစကားလာနေအောင်ကြိုးစားမယ်အခါဒါမှသာတော်ရင်ကြိုနတ်တော့မပေါ်ဘုရားဘာသာဖះကြိုးလဲနတ်တော့မပေါ်ဖះကိုလိုမိသာတော်အမွေထားခဲ့ကြိုးလဲနတ်တော့မပေါ်သူတို့ကြိုးစားကြပါဒါဖြင့်ခန္ဓာဖြစ်တယ်လို့အမြင်ရတဲ့သဝိုင်းဒေသနာတော်ကြီးနဲ့လေအာယုံစိုက်ပြီးလဲကြအောင်နော်အဲ့တော့ဘဝတန်တရာတော့မိမိတို့တွေဘယ်သူနဲ့အတူတူကနေကြကြသလဲဆိုတော့အဝိဇ္ဇာနဲ့အဝိဇ္ဇာဆိုတာကဟိုစားကလာတဲ့စားကပေးရဆိုတဲ့အဝိဇ္ဇာမသိခြင်းက10မျိုးကြီးတော့ရှင်ဆရာတော်ဖျားကြီးဟိုအနိတ်တဲ့ပဲအနက်တဲ့ပဲဖွင့်ဖော်ပြီးကြလားဆုံးမတော်မူတာက9မျိုးဟိုဘုန်းကြီးတို့ဟိုဟောကြားဆုံးမတဲ့အဝိဇ္ဇာမသိခြင်း28မျိုးရှိသေးတယ်ဒီပြီးတဲ့သိညာဘုန်းကြီးတို့စကိုင်းရိပ်တာမှာကြတော့ညနေပဲဒီဟာကိုအဝိဇ္ဇာတစ်လုံးနဲ့ဘုန်းကြီး10ရက်လုံးဟောပေးတယ်ဒီလိုတွေကိုအဝိဇ္ဇာမသိကြ28မျိုးရှိတယ်ဆရာတော်ဘုရားကြီးအတိပ္ပယ်ဖွင့်ဆိုတာတော့9မျိုးစာကပေးရလာတဲ့အဝိဇ္ဇာမသိရင်10မျိုးအဲ့ဒါလေးနည်းနည်းလေးနားထောင်ကြည့်စမ်းအဲ့တော့သစ္စာလေးပါမသိတာအဝိဇ္ဇာဘောဒါကတော့စာပေးရလဲဒီတိုင်းလာတယ်ဆရာတော်ဘုရားကြီးကလေတန်းနဲ့ပဲဖွင့်လဲသစ္စာလေးပါမသိတာအဝိဇ္ဇာအဲ့တော့ဘုရားကမပွင့်မှာဘူးဆိုလို့ချင်းဒီမကောင်းတဲ့သစ္စာ2ပါးနဲ့ကျင်လဲနေကြတာပဲအဲ့တော့ကြိုးစားကြတာကသမုဒယအကျိုးပေးညဒုက္ခပြန်ပေါ်ပွားညသမုဒယရကြောင်းမှကဒုက္ခအဲ့တော့ပေါ်ပွားကြောင်းမှကသမုဒယရကြောင်းမှဒုက္ခသမုဒယနဲ့ဒုက္ခတွင်ကျတဲ့နေတော့တန်တရာလို့အောင်မိထားပါတန်တရာဆိုတာဆရာတော်ဘုရားကြီးအတိပ္ပယ်ဖွင့်ဆိုထားတာကအိုလိုမဆုံးတာတန်တရာနာလိုမဆုံးတာတန်တရာသေလိုမဆုံးတာတန်တရာအိုနာတိစေရကြီးဒလစအဆက်မြတ်တဲ့လေပတ်တော့တန်တရာလို့အောင်မိထားပါတနည်းအားဖြင့်အကြောင်းတရားအကျိုးတရားတွေကြောင်းကျိုးဆက်ဆက်မပြတ်လဲပတ်တော့တန်တရာသမုဒယနဲ့ဒုက္ခအဆက်မြတ်တဲ့လေပတ်တော့တန်တရာလို့အောင်မိထားပါအဲ့ဒါဖះမပွင့်ရင်
အကောင့်သစ္စာနှစ်ပါးကွယ်ပြောင်းနေတယ်ဖះပွင့်လာမှအကောင့်သစ္စာနှစ်ပါးကပေါ်ပေါက်လာတာတဲ့ဖះကိုယ်ရမယ်ပေါ်နှုတ်လာတာဒီအကောင့်နဲ့အဆိုးနဲ့နေရာပြောင်းပေးခြင်းလို့အဆိုးနဲ့တန်ត្រာခီးသွားကြတပည့်သားမီးတို့တန်ត្រာခီးတဲ့တွေကိုအကောင့်သစ္စာနှစ်ပါးလေးချင်းမြင့်ခြင်းလို့ဖះတွေပွင့်လာတာအဲ့အဝိဇ္ဇာဆိုတဲ့တရားကဆိုးတာလည်းမသိဘူးကောင်းတာလည်းမသိဘူးအဆိုးကောင်းနှစ်မျိုးလို့မသိတာအဲ့တော့ဆရာတော်ဘုရားကြီးကကြည့်လို့ရှင်ဆရာတော်ဘုရားကြီးကအကောင့်သစ္စာနှစ်ပါးမသိတာကညာမျက်လုံးတစ်ဖက်ကန်းအဆိုးသစ္စာနှစ်ပါးမသိတာကညာမျက်လုံးတစ်ဖက်ကနှစ်ဖက်ကန်းဇုံလုံးကန်းတွေမြို့တို့တန်ត្រာမှာဇုံလုံးကန်းဖြစ်နေကြတဲ့ပုဂ္ဂိုလ်တွေသစ္စာမသိတဲ့အဝိဇ္ဇာတရားအမိုက်တရားခေါင်းဆောင်တင်ပြီးကြလားတန်ត្រာခီးသွားကြကြတော့လှုပ်ချင်တာလှုပ်ပါလှုပ်လို့သမျှသင်္ခါရကုသိုလ်ပြုလို့လည်းသင်္ခါရအကုသိုလ်ပြုလို့လည်းသင်္ခါရဇန်သမဘာဝနာတွေပွားနေတော့သင်္ခါရလှုပ်ချင်တာလှုပ်ပါလှုပ်လို့သမျှသင်္ခါရတော့အဝိဇ္ဇာပြစ္ဆာသင်္ခါရလို့ဆိုထားတာသင်္ခါရအထုတ်ကြတော့ဘာတွေရမလဲယုံနာခန္ဓာတွေပဲရမှာပေါ့အဲ့ဒါတွေပြီးတော့မှအလှည့်ရမှာနော်ကိုတော့အဝိဇ္ဇာမသိခြင်းတွေပြောကြအောင်ဆိုဒီသစ္စာလေးပါမသိတာအဝိဇ္ဇာနောက်တစ်ခါတန်ត្រာအရှိဆုံးမသိတတ်လဲအဝိဇ္ဇာအဲ့တော့မိမိတို့ဘယ်ဘဝဘယ်ခန္ဓာကစပြီးကြလားတန်ត្រာထဲမှာစကြတယ်လို့မှမသိနိုင်မဲ့ကိုအဲ့တော့တန်ត្រာအရှိဆုံးကိုလည်းမသိတာအဝိဇ္ဇာတန်ត្រာအနောက်ဆုံးကိုလည်းမသိတာအဝိဇ္ဇာဘယ်ဘဝဘယ်ခန္ဓာနဲ့ဏီကုံးချိုးရမလို့မသိနေကြပဲကိုနောက်ကပဋိစ္စသုံးပါတန်ត្រာရှင်းအောင်နှစ်ပါးအစုံကိုလည်းမသိတာအဝိဇ္ဇာနောက်ကပဋိစ္စသုံးပါဖြစ်ကြောင်းချုပ်ကြောင်းမသိတာအဝိဇ္ဇာဒါစာကပေးရလာတဲ့အဝိဇ္ဇာရဲ့မသိခြင်းရှင်းမျိုးအဲ့ဒီမှာဆရာတော်ဘုရားကြီးတမျိုးတို့ပြီးကြလားသစ္စာလေးပါမသိတာအဝိဇ္ဇာသိကောင်းတော့မသိကောင်းတော့သိနေတာအဝိဇ္ဇာမသိခြင်းလက္ခဏာတွေ့ဝေခြင်းကိစ္စကြီးတာအဝိဇ္ဇာတွေ့ဝေခြင်းကိစ္စကြီးလို့အဝိဇ္ဇာကိုတချို့နေရာမှာမောဟလို့သုံးတယ်။ဘာကြောင့်မှမများအဝိဇ္ဇာကိုမောဟလို့ဆိုရဘာလိမ့်မယ်ဆိုရင်တွေ့ဝေခြင်းကိစ္စရှိလို့မသိခြင်းလက္ခဏာတွေ့ဝေခြင်းကိစ္စကြီးတာအဝိဇ္ဇာဖုံးတတ်တဲ့သဘောကြီးတာအဝိဇ္ဇာဖုံးတတ်တဲ့သဘောကြီးတာမှောင်းနေတာပေါ့။နောက်ကမိတ်ဆန်းညာလို့လည်းဆိုတယ်။ဒါကြီးလို့ရှင်ဆရာတော်ဖေဖွင့်တော်အဲ့တော့အနက်ဒိဗ္ဗဖွင့်တော်မူတဲ့အဝိဇ္ဇာရဲ့မသိခြင်း၉မျိုးတို့လို့သဘောပေါက်ထားပါအဲ့တော့လူရင်းကတော့ဒီမှာသစ္စာလေးပါမသိတာအဝိဇ္ဇာနဲ့ရှင်းကြရအောင်နော်အဲ့တော့သစ္စာမသိတဲ့အဝိဇ္ဇာခေါင်းတင်ပြီးတဲ့လှုပ်ရှင်တာလှုပ်ပါလှုပ်လို့ညသင်္ခါရလို့တော့ဘာတွေကျိုးပေးမလဲခန္ဓာတွေကျိုးပေးမှာပေါ့ခန္ဓာဆိုတော့ပဋိစ္စသုံးပါလူကဝိညာဉ်နာယုတလရဏဖသဝေဒနာနောက်ရကြပေါ်လာမယ်နော်ဒီဝိညာဉ်နာယုတလရဏဖသဝေဒနာဘုန်းကြီးခန္ဓာ၅ပါးအပြည့်စုံဖွဲ့ပြီးတဲ့ကရှင်းပြသွားမယ်ဒီနေရာမှာတော့ဒီသင်္ခါရပြုပြင်ရင်ခန္ဓာ၅ပါးတွေပဲယုတ်နာခန္ဓာမှလွဲရသင်္ခါရကတခြားဘာမှကောင်းအောင်မပြုပြင်တာဘူးယုတ်ခန္ဓာကတပတ်နာခန္ဓာ၄ပါးဒါတွေပဲပြုပြင်တာမှာပေါ့အဲ့တော့ခန္ဓာ၅ပါးပြုပြင်တော့ခန္ဓာမှရင်ဇာတိကမစားရသေးဘူးလားဇာတိမှမမွေးပဲနဲ့လူခန္ဓာလည်းမရနိုင်ဘူးဇာတိမှမစားပဲနဲ့နတ်ခန္ဓာလည်းမရနိုင်ဘူးဇာတိမှမစားပဲနဲ့ဗြဟ္မခန္ဓာလည်းမဖြစ်နိုင်ဘူးဇာတိမှမစားပဲနဲ့ဘုရားအလောင်းကြီးလည်းမဖြစ်နိုင်ဘူးတပြည့်ဟုတ်လားခန္ဓာမှရင်ဇာတိကဇာတိမှမိုးရင်ဇရာမှမအိုးရဘေးဘူးလားဗျာတိမှနာမျိုးနာပွဲမျိုးဆိုမလို့ရဘေးဘူးလားမရဏမှလာမဆုံးဘေးဘူးလားဒီလောက်မိထားပါတပြည့်သင်္ခါရသည်ယုံနာခန္ဓာဖြစ်အောင်သင်္ခါရသာပြုပြင်တာနော်ပြုပြင်တာကိုသင်္ခါရလို့ခေါ်တယ်ဘာဖြစ်အောင်ပြုပြင်တတ်သလဲယုံနာခန္ဓာဖြစ်အောင်ပြုပြင်တတ်သည်ခန္ဓာ၅ပါးပဲပြောကြပါစို့နှစ်ဖြင့်၅လောက်မှပြောနိုင်မယ်နော်ယုတ်ခန္ဓာတစ်ခုတည်းဖြစ်အောင်ပြုပြင်ထားပုံလေးနာခန္ဓာ၄ပါးတည်းဖြစ်အောင်ပြုပြင်ထားပုံလေးခန္ဓာ၅ပါးစုံအောင်ပြုပြင်ထားပုံလေးအဲ့ဒါနှစ်ဖြင့်၅ပါးလာနိုင်ပဲအဲ့တော့သင်္ခါရဆိုပြုပြင်တာဘာဖြစ်အောင်ပြုပြင်တတ်သလဲခန္ဓာ၅ပါးယုံနာတရားဖြစ်အောင်မပြုပြင်တတ်တယ်ခန္ဓာ၅ပါးယုံနာတရားမှလို့ရအကောင်းမွန်ဘာမှဖြစ်အောင်မပြုပြင်တတ်တာသင်္ခါရအခန္ဓာမှရင်ဇာတိကစားရတာပဲဇာတိကဆိုင်ဥဘောကြီးတဲ့နှွဲရနေရပါပြီနာဘွဲမျိုးစုံလည်းရင်ဆိုင်ရမှာပါတေရောမှလည်းလာဆုံးရမှာပါဒီသင်္ခါရစီယုံနာခန္ဓာဖြစ်အောင်ပြုပြင်တတ်တယ်ပြုပြင်တတ်တယ်ဆိုကြလဲဥအောင်ပြုပြင်တတ်တာသင်္ခါရနာအောင်ပြုပြင်တတ်တာသင်္ခါရတေအောင်ပြုပြင်တတ်တာသင်္ခါရဒီဥဘောနာဘွဲတေဘွဲမှလည်းအကောင်းမဘာမှမလုပ်တတ်တာသင်္ခါရမိမိတို့တွေပြုခဲ့လာပါပြီသို့သောမိမိတို့တွေအခုသုဂတိခန္ဓာဆိုတော့ဒါလူဆိုတော့သုဂတိခန္ဓာနော်သုဂတိခန္ဓာဆိုတော့ကုသိုလ်သင်္ခါရမပြုဘဲနဲ့သုဂတိခန္ဓာမရနိုင်ဘူးသို့သောခမကုသိုလ်ဆိုတော့ဒါနကုသိုလ်ပဲဖြစ်သီလကုသိုလ်ပဲဖြစ်ပုံညာဒုက္ခသနိတိပုံညာမင်းတို့ပြုရတဲ့ဒါနကုသိုလ်သီလကုသိုလ်ဟူများတော့ဒီဒုက္ခံလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာနိဗ္ဗာန်ချမ်းသာကြတော့
ပဋိသန္ဓေနေခြင်းကရနိဗ္ဗာန်ဟူခြင်းကရနိဗ္ဗာန်နာခြင်းကရနိဗ္ဗာန်မတရားမှန်ပြီးနိဗ္ဗာန်နိဗ္ဗာန်မှာမကောင်းတာတစုံတရားမှမရှိကောင်းတာကြအကုန်ရှိဟုတ်လားခန္တန္တရမှာတန္တရာထဲမှာကျတော့ကောင်းတာတစုံတရားမှမရှိမကောင်းတဲ့ကြအကုန်ရှိကောင်းတာတစုံတရားမှမရှိတဲ့နော်တန္တရာလို့ခေါ်သည်မကောင်းတာအစုံရှိတဲ့နော်တန္တရာလို့ခေါ်သည်ဒီလိုမိတာပါဒါမှတန္တရာဆိုတာကခန္ဓာရဲ့နာမည်ဒါမှခန္ဓာရဲ့တန္တရာရဲ့ပဋိစ္စသမုပ္ပါဒ်ရဲ့အတူတူပဲဒီလိုနားလည်တာပါကုသိုလ်ကတော့ပုံညာဒုက္ခသနေတိပုံညာမင်းတို့ပြုကြတဲ့ဒါနကုသိုလ်သီလကုသိုလ်ဟူသည်များတို့ဒီတုခံလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာသုံးနံသောချမ်းသာဇနေတိဘုရားမသွေဖြစ်သေးတာပါပဲမိမိတို့အဲ့တော့ကုသိုလ်တွေပြုပြီးကာလကုဥဖို့နာဖို့သိဖို့ကြိုးစားကြတဲ့ပုဂ္ဂိုလ်တွေကုသိုလ်ကောင်းရင်ဒုက္ခမရောက်ရဘူးတော့ကုသိုလ်ဆိုရင်နေအောင်မအောင်တောင်းပြဖို့လိုရင်းပဲဆိုပြီးကညံမပါပဲနဲ့အယံပြုနေရင်ညံမပါတဲ့ကုသိုလ်ကကြောက်စရာအကောင်းဆုံးပဲသူလူနာလေတာပါဒါပေါ့နိဗ္ဗာန်ဆိုတာညံစခန်းနိဗ္ဗာန်ညံလန်းနဲ့သွားမှာအခုညံမပါတဲ့အဝိဇ္ဇာတွေကခေါင်းဆောင်တင်မှားပြီးကလားကုသိုလ်တွေတန်တရာနဲ့များပြုတ်လာပါပြီဥပ္ပနာဘောတေဝလည်းတစ်ခါမှမလုပ်ခဲ့ကြဘူးခုတည်းကလည်းရနေရဗျာမီမနုဿတဘဝဒုံလဘလည်းပြောတယ်ဒါအကောင်းဘဝလေးပေါ့အမှန်တန်ရတော်ရခဲ့လေးကိုအပယ်လေးပုံကနဲ့စားရင်လူဖြစ်လူပေါ့အမှန်တန်ရခဲ့တယ်လူပြီးမမဖျားပွင့်ရတာ30ဘုံနဲ့မှာဘယ်ဘုံဘယ်တန်းလက်တဲ့အမြတ်ဆုံးလဲဆိုရင်လူဘုံကအမြတ်ဆုံးပဲအဲ့တော့တော့မို့ဖျားတိုင်းကမနုဿတဘဝဒုံလဘလို့ဟောတာစိစိတ်ချမ်းသာအတွက်နဲ့ဟောတာမဟုတ်ဘူးစိစိတ်ချမ်းသာအတွက်ဒါဒုံလဘတရားဟောကြားသလားဆိုဒုံလဘဆိုတာအမတ္တမတန်ခဲနေတာကိုဒုံလဘလို့အောက်မိတာတာမန်လေးခဲနေတာမဟုတ်အလွန်လုံးခဲနေတော့ဒုံလဘလို့အောက်မိတာပါအဲ့တော့စိစိတ်အတွက်နဲ့ဒုံလဘလို့ဟောကြားသလားဆိုရင်စိစိတ်ကလူစိစိတ်မှာတန်းကုန်လေးကျွန်းတဲ့ဆက်ကြမယ်စိစိတ်ကဒါတန်းကုန်ပေါ့အဲ့လူစိစိတ်မှာတန်းကုန်ဖြစ်တဲ့လေးကျွန်းတဲ့ဆက်ကြမယ်စိစိတ်ဒီပင်လင်းကာမဟောရနတ်ပြည်6ရမှာအောက်ဆုံးနတ်ပြည်ဖြစ်တဲ့စတုမာရေနတ်တို့စိစိတ်နဲ့စားတယ်တော့အပုံတသိမ့်ဖို့တော့တပုံတော့မမိသေးဘူးတဲ့အဲ့တော့စိစိတ်အတွက်နဲ့ဒါဒုံလို့ဟောကြားသလားဆိုဒေဝတာဒုံလို့ပါဟောပေးမှာပေါ့နောက်ကနတ်တို့စိစိတ်နဲ့ဗြဟ္မာတို့စိစိတ်နဲ့ဘာမှစားမဖွယ်လောက်ဗြဟ္မာတတဒုံလို့ပါဟောပေးမှာပေါ့သို့ဆိုဘယ်ဖျားမှမဟောဘူးမနုဿတဘဝဒုံလို့ပါမှာဟောတာလူပြည်မှာဖျားပွင့်ရတာကိုလူပြည်မှာအရိယာတွေဖြစ်နေတာကိုတို့လူပြည်ဒီအရိယာတွေဖြစ်တော့ရဘူမိအရိယာဘူမိလို့အောက်မိထားပါအဲ့ဒါကိုဒီလိုစနစ်တကျနားလည်မှုမရှိတဲ့ဘာသာကြဘာသာမတွေကမြင့်မြတ်တဲ့ဘုရားဆိုတာဒီနှိမ့်ကြတဲ့လူပြည်မှာမဖြစ်ကောင်းမှုတွေစနစ်တကျမှမသိကြပဲကိုတော့မရှိတာမသိတာခက်တဲ့စကားအတော်တာသွားတယ်အဲ့ဒါအဝိဇ္ဇာနဲ့လက်ညှိုးထိုးပြောနေတာအဲ့မြင့်မြတ်တဲ့ဘုရားနှိမ့်ကြတဲ့လူပြည်မှာမဖြစ်ကောင်းမှုဆိုတော့လူသားကမှဘုရားဖြစ်နေတာဘယ်နှက်ကမှဘုရားဖြစ်ထုံးသားမရှိဘူးစဉ်းစားကြည့်တာဘုရားဖြစ်ရဆိုတာကကံဉဏ်ဝရိယသုံးမျိုးစုံညောကြိုးစားတာဒါပါရမီလို့ခေါ်တာပဲဒါနပြုတော့လေကံဉဏ်ဝရိယသီလဆောက်တော့ကံဉဏ်ဝရိယသမထဘာဝနာကျိုးတော့ကံဉဏ်ဝရိယကံဉဏ်ဝရိယစုံညောကြိုးစားနိုင်တယ်ကြိုးစားလို့ဖြစ်တယ်ကလူပုံမှာပဲဖြစ်တယ်နတ်ပြည်မှာကကံဘုံသက်တယ်ဉာဏ်မလိုဘူးဝိရိယမလိုဘူးစောင့်နေဘာမှရှာဖို့စားတော့နေတယ်မလိုကံအကျိုးပေးသက်နဲ့စောင့်နေပြည်သုံးနေတဲ့ဘုံလေးကံဘုံသက်ဉာဏ်မလိုဝိရိယမလိုဘယ်လိုပါရီဖြစ်လို့ဖြစ်နိုင်မလဲပေါ့တော့ဘုရားအလောင်းတော်များလူသင်္ခါကာလမှာဒါနကုသိုလ်သီလကုသိုလ်တွေအကြီးကျယ်ပြုပြီးကြလားသူတိပြည့်ပြည့်သေလုံးတဲ့ကနတ်ပြည်နာပြားများရောက်ဘယ်တော့မှနတ်သက်ပြောင်းနေရုံထုံးသားမရှိဘူးအတိမုဒ္ဒိဆိုသူကိုယ်ဆိုတေအောင်ဆောက်တည်ပြီးကြလားလူပြည်အမြန်ပြန်ဆင်းလာလူပြည်မှာကံဉဏ်ဝိရိယသုံးညောင်ကြိုးစားပြီးလားပါရမီတွေတဝိုင်းဖြည့်တာနောက်တကသာနာပမှာဘုရားကိုယ်တော်ဘုရားအလောင်းတော်ကြီးဇန်သမထတွေကြိုးစားပြီးတဲ့ကလားပြမပြည်ရောက်လာအချင်းချင်းအခါကားပေါ့ပြမပြည်တော့ဇံပုံသက်တယ်ကံမလို့ညာမလို့ဝိရိယမလို့ဘူးဘယ်လိုပါရမီဖြည့်လို့ဖြစ်နိုင်မလဲပေါ့ပါရမီဖြည့်လို့မဖြစ်နိုင်တဲ့ဘုံမှာဘယ်လိုပဲအထက်မြင့်နေတယ်ဖះအလောင်းမှာဘယ်တော့မှနေရထုံးတာမရှိဘူးအတိမုဒ္ဒိဆိုသူ့ကိုယ်ဆိုတရားဆောက်တည်ပြီးကလူပြည်အမြန်ပြန်ဆင်းလာလူပြည်ရောက်မှကံဉဏ်ဝိရိယသုံးညောပါရမီတွေတဝိုင်းဖြည့်တာဒီလိုဒီမှာသူတို့နားမလဲပဲကိုအဲ့တော့မြင့်မြတ်တဲ့ဖရာဆိုတာနှိမ့်ကြတဲ့လူပြည်မှာမဖြစ်ကောင်းမှုတဲ့ဒီလိုတွေကိုအဲ့တော့ဗုဒ္ဓဘာသာကျတော့လူပြည်မှာဖရာဖြစ်နေတာဘယ်နတ်ပြည်မှာဖရာပွင့်ထုံးသားမရှိဘူးဘ
Bebiamaga Pilla de Pialo, Tona Majibu, the Lurigu, Ero, Kanya Uria, Sunyon Juda Luyaraga, Lubi Mama Pianella. Penabi Mama Kanya Uria, Sunyon Juda Lumapie, Bebiamabi Mama Kanya Uria, Sunyon Juda Lumapie, Tamo Ria Mapian Niari. Tamo, the Goji that Nadi Jamari, Jodan Winyaro, Piamu and Lubima Labigala. This are the Najavila, Jodan Wiavade. The Goji that Nadi, Lubima Labigala, this are the Najavigala, Jodan Winyavade. This are the Bema Tonga, Lubima Tongara. The Lomidaba, Dam, Manota Bawa, don't know what they Tapoa do, Boa County Boa, Nyat de Boa Libo. Todo, the gay Camaro. Come on, this are did another change to Lucana Vegasa, Zadia Zade, and me wondering, come on, pull out yourself, all my bene. But do Mamma Pilla, no? And me wondering, come out of your thing, Ajibo. They on the car, my sister told them that she and Maluade. Do it done the year, Amadan, none of the Ninja Baba Nia. Now the car, both do now, Amia, a sow in your Paku time. Kuya Banadu Asadi, Como Yabi, Asadi, Como Yabi Gala. Hola, a me Joe Menali movie gala. One year jolly baby gala. Modally Tanyara, sound only time though. Oh, do never, the down the top of oh, come on, Lowell never obila, Kula Josela. Maluna, Madonna, Meloda Macheta, Nigia, Boagali. Who came out of Danila, Maloma, the Ali Tainama, the Nida Debo, Nina Charlie, no? Oh, my Kula Josela. Maloja Nigiara. Tuka bo, Dida Gita, Tuka Shiva Medala. Do Fiare, the Messenger, the Aude, the Nahoregama, Zadi Vidoka, Dia Zara, Kuzadia, the Lumaukaja Babi, Ku Uboy Nuenia Babi, Uboy Nuenia Babi, the Arago and Nana over Haman Nathan Navy. Joksade, the Maubo Joksade, Kupubuma Ubo at Dulabi, no? Udra Akama Moda, eh? Diga Nila, the Mube. The 8 led to a quarter ain't a doa Mabu. Quarter son a dog over Nathan Navy. Quarter Dwala and a door over Nathan Navy. Quarter Jansina do over Nathan Nida. Uber Nathan de Chain Mapa. The Uber Nathan da Kanda, Yona Kane Jabo. Do the good rebuke Jabala, Masona Mula. Come around John Uber in Nuenia Mobu. Go Bugle. Kudugan, a John Oliver. A Jubi Kana Yat Hajru. Canada Mabala, a twin up in Uber, Nisanida. Uber, the Alina Romo, the Ali Atodomo, a Kana near Bauno, Kana near Bauno, do Tagalum Yabuno. The Lomitava, Damo. The need, the you, now Bialo, Mabuzi, Chiuda, Umi. Sweet Halum Yabuno. Neaga Chihuahua, Gia, Janela, Tonga Meshibu. Twajo Samuel Melo to Memu Biaukebi, Uzu Meze, Gojo Net, they were Nilabi, Chili Macon Lily, Charlie Macon Lily, Kagamacon, Nagamacon, Agamacon. Hola, a column Macon the other. Amadan Pidi Nathan is a Kalajama, a Congo Dio, Najaji Mother, Atoji Mother, Pelubia Kanaga Lightning of Merele. Tamo, the Rogondia, a Congo Dia, the Rogondia, the Rogondia Atobo Niama, Kagano, Nagano, Agano, Methigano. Hola. Account there, alone Mayo again, mature you again. Account there, a limia Tadu Atu Talibama. Tabo Arago, how damn the Dido Mujade Jurijan Zero Yaga Jaro. To the Gonda Tadu Atu, the Pibili Lumin, a Pila Jalabi. Tadu Atu Bar. Now the Gadania Major, Lulaida de Miao Atu Are. Lulaida Camaro, Kotamelua, Damaika and Viroma, Kazumbo, Abira Lailaro, what she will be medele. Pona de Mataraja Bia Mabo, Joy and Lana Charles, a little Pibamala. Me at Daka Mabo. Eddie dead meow de Atuama. They are a bit so mad. Naraga, Temine doing massage in the guard. They are Pujuda Atode. Eh, come at you do the Teminsabu Yijin Jadago. Nandaranimia, Nala Kana. You look my bean and a Kana. Menata Jubiyami, Nila Domiami, Nila Jubiami, Naja Domiami. And Yawa owns got Jutabi, now the minute Domiami. Shoot the continent of Faja, she did no. And Madame Najija Kana. Wilumulum of Bambina Kana.
ဒီခန္ဓာကြီးကျွန်တာခန္ဓာရမယ်ခန္ဓာအမှုတို့ရထားနေရမယ်ဖဲတော့မှမပြီးနဲ့အမှုတွေနဲ့အထမ်းခိုင်းတဲ့ခန္ဓာသူတို့နားလဲထားပါအဲ့တော့ခန္ဓာကျွန်စင်းကမလို့ကင်းစင်များကတော့ခါလာပါလို့မပြီးတဲ့အလုပ်တွေနဲ့ခိုင်းနေသေးတယ်ဘယ်တော့ခါလာအားရတော့မရလေဒီတွေကမအားရမအားတော့ဥဘောကြီးကနှိမ့်သက်နေသည်မအားလည်းနှိမ့်သက်နေတာပဲအဲ့တော့အားတော့လည်းနှိမ့်သက်နေတာပဲစားရင်လည်းနှိမ့်သက်နေတာပဲသွားရင်လည်းနှိမ့်သက်နေတာပဲပြောရင်လည်းနှိမ့်သက်နေတာပဲလုံးရင်ကင်လည်းနှိမ့်သက်နေတာပဲနောက်ပြီးတော့တရားဓမ္မလေးအထုနေတာမှနှုတ်ဆက်နေတဲ့ဥဘွဲအဲ့ဒါဘုံတော်နန္ဒကံတော်နန္ဒတကောတော်နန္ဒညာတော်နန္ဒအနန္တကိုလိုကြီးတော်မှချမ်းသာမပေးဘဲနဲ့ဓာနုနှိမ့်သက်တဲ့ဥဘွဲရောပါဆိုရလူရောမပြီးကျုံဒီပင်းကြောင့်တော်မြမသွေးအယေတော်ညာအသားမတို့အာရင်ညို့လေသွားကြဆမ်းမျိုးငယ်မှုပြောက်ခဲ့မေလျောခြင်းနဲ့အိုမင်းကြီးအိုမင်းကလေးပြီဥဘွဲကအဲ့လိုအမျိုးစုံဖွဲ့ထားနော်နောက်တကလေဒီပန္တိတာဥမောင်ကြီးရေးတဲ့ဆရာဥမောင်ကြီးရေးတဲ့ဇရာဘွယ်လေးတိတကလေးနားထောင်ကြည့်တာရွတ်တော်ရုံရုံခွေးရညွဲ့လို့တွေးမဲတဲ့လက်ရှိတုံးနေတိုင်းမဲ့တဲ့လက်ရှိတုံးပြီးတက်မသေးုံကြမှာတော့အယုကောက်ကအမိန်တိန်နေငယ်ကျုံပိန်တယ်နဲ့အိုမင်းကြီးပေါ်ရှုံဒီရှုံတော့ဒါအရေးသွားကြွအားရမတန်းပြောစားလေဝါလေအန်တော်နဲ့တန်ဖို့မန်းလျှော့ဇရာကောင်တောင်မွေးလက်ကိုင်းအဖော်နဲ့ကချော့ကချက်ရောင်တိရောင်တောင်နာဒီနာတမိတ်ပိန်ချောင်းချောင်းပဲမိန်တမောင်မောင်အမြင်မေးလို့ဘဝင်သွေးကခုံစွာနေကြုံမကြုံရပါလေရင်ုံချိုင်းတို့ခါကိုင်းကြည့်ပြီးနားတဲ့ဝေတွေရောင်ဝေးမှန်တို့လေဆံမြူကြီးနဲ့တုံမဝင်တဲ့မုံညင်သပွဲလွန်ကောင်းပါပြီလေဒါလေဒီပန္တိတဥမောင်ရေးဖွဲ့ထားတဲ့ဇရာဘောဒေတာကလေးအောင်မိထားပါအဲ့တော့မိမိတို့ကံမကောင်းအကြောင်းမသိလို့အိုဘွေးနှွေးရတယ်မအောင်မိပါနဲ့ကိုကိုယ်တိုင်ခါတဲ့ဒီအိုဘွေးကြီးဒီမလွဲပါစေဒုက္ခသစ္စာပါပဲလို့မတိကြရကအဝိဇ္ဇာရအောင်ကြိုးစားကြတာကုသိုလ်သင်္ကာရအကျိုးပေးတာလူခန္ဓာဟုတ်လားအချိန်နဲ့မြရင်ဆိုင်ကြုံရင်ဆိုင်နှွဲ့နေကဇရာပိဒုက္ခသစ္စာဒါလို့အဲ့တော့အကြောင်းကျိုးဆက်ဆက်တတ်ပါစေသဘောပေါက်ကြလားအဲဇရာပိကဒုက္ခသစ္စာမတိကြရကအဝိဇ္ဇာရအောင်ကြိုးစားကြတာကယူလို့သင်္ခါရမပြောနဲ့ကုသိုလ်သင်္ခါရဟုတ်လားအကျိုးပေးလူခန္ဓာမနုဿတဘဝဒုံဘဝလို့ဆိုသည်သို့သောအတွင်းသားကမလွဲမသွေအချိန်မိနှွဲ့နေရဇရာပိဒုက္ခသစ္စာဒီလိုမိတ်ဒါပါနောက်တကအိုဘွေးနှွဲ့ပြီးတော့ပြီးရောက်လာဆိုတော့မပြီးသေးဘူးခင်ဗျားတို့ကဒီမှာခန္ဓာဖြစ်တဲ့သောဝိသနာတော်ကြီးမှာအိုပြီးတော့ဇရာပြီးတော့မရဏအိုပြီးတော့တို့သေလက်ယုံမယ်လို့ဟုတ်ပလားအဲ့လိုလေခက်စိတ်ကူးရင်မထားကြနဲ့အိုပြီးတော့မသေးခင်မှာဗျာဒီကနှွဲရအောင်ပါဗျာဒီကလွဲတယ်ချောတယ်တယောက်မှမပါဘူးအဲ့တော့မြေကြီးလေးလက်ဝါးနဲ့ပုတ်လိုက်တယ်မှာကျင်းလေးကြိုင်လေးပုံမြင်လွယ်နိုင်သေးတယ်ဗျာဒီဘောကမလွဲမသေးနှွဲရမှာကိုအကျိုးပေးကဘယ်လိုလာမှမသိဘူးနော်ဘယ်လိုရင်ဆိုင်ရမှမသိဘူးအဲ့တော့ဘယ်မကောင်းတဲ့ယောဂတခုတော့ငါလည်းမခံပါဘူးလို့ခမဲကျချစ်လက်တော်ခန္ဓာကြီးညင်ပယ်ထားတာရှိပါသလားရှိပါဘူးမကောင်းတာမှန်တယ်အကုန်လုံးလက်ခံရတဲ့ခန္ဓာတော်ကျွေးမွေးနေတဲ့ကမကောင်းတာမှန်တယ်လက်ခံပြီးတာနှိမ့်သက်တဲ့ခန္ဓာအတော့ကျေးဇူးကဏ္ဍတဲ့ခန္ဓာကျေးဇူးရှင်ကိုကျေးဇူးတတ်တဲ့ခန္ဓာဟုတ်ပလားကိုကကင်ဆာကိုကြောက်တယ် तू ကလက်ခံတယ်ကိုကအသက်ချော့မှာကြောက်လိုက်တာ तू ကလက်ခံတယ်ကိုကလေးများဖျက်မှာကြောက်လာတာ तू ကလက်ခံတယ်ဒါမကောင်းဘယ်မကောင်းတဲ့ဘေးယောဂတကူတော့ငါလည်းမခံပါဘူးလို့ချစ်လက်တော်ခန္ဓာကြီးကညင်ပေရောထုံငန်းရှိပါသလားရှိပါဘူးခမရကျတော့သူ့ကိုချစ်လို့မဝကျင့်တာလို့မဝညံ့နိုးလို့မဝဖြစ်နေကြတာသူကကျတော့ဥဘိန်းနဲ့နှိမ့်သက်နေသည်ဥဘွဲဆိုတော့အဝိယလာနှိမ့်သက်တာမဟုတ်တာပဲဒီခန္ဓာနဲ့ပါတော့ဥဘွဲ तू ကပြန်နှိမ့်သက်တာဒါပေမဲ့ဒီခန္ဓာကြီးဒီဘာလဲဟိုမဆာလာလက်ထက်တော်ပြောတယ်ပစိယိုးဆိုတာကဒီအသစ်ပင်ကဖြစ်တဲ့အသားဟုတ်လားဒီအသစ်ပင်ပြန်ပြီးတော့ခုတ်ပြက်ဖြစ်စီးပြတော့အဲ့တော့ပစိယိုးလို့ခေါ်တယ်အသားတွေကထွက်တဲ့လောက်ဟုတ်လားဒီလောက်ကဒီအသားကိုပြန်ပြီးတော့စားတော့ဖြစ်စီးပြနေတာပဲဒီခန္ဓာကြီးကအကောင်းကြီးမဟုတ်ဘူးပစိယိုးကြီးအသားတွေကလောက်သေးသလုံးမိထားပါအဲ့တော့အိုဘွေးနှဲလို့အိုဘွေးနဲ့နှိမ့်ဆက်လို့အားရတော့ငါတော့နှိမ့်ဆက်လို့အားရပြီကွာမင်းကဆက်ပြီးတော့ရက်ဆက်လိုက်ပါအောင်ဓာတိလက်တဲ့ဝါကွက်အလိုက်မှာဒါမို့ဆေးရုံဆေးကနေဆိုတာအလိုလျောက်တွေဖွင့်ထားတာမဟုတ်ဘူးနော်ခန္ဓာပိုင်ရှင်တွေအတွက်ခန္ဓာရထားရင်မင်းတို့အိုဘွေးလက်မလွယ်မသွေးနှွဲရမှာပဲအကောင်းသောတွေအကုန်ဖြည့်ဆည်းပြနေတာဇာရာမကောင်းတဲ့သဘောတွေတွင်နေစားထုတ်ပြတာဇာတို့ချောတယ်လှတာငဲကုန်ကြည့်တယ်ဘယ်သူမှကြက်တည်းမရှိဘူးဘယ်အိုမင်းရွတ်တော်ကြီးများပွဲနေပွဲတိုင်းလူရသိမ့်ပြီလားဖိတ်မှန်တကပြုတာတွေ့ဘူးကြပါသလဲခင်ဗျားတို့လောကကြီးကြတော့တဲ့အိုပေတယ်ဟုတ်လား
အိုရင်ဂျောင်ထိုးခံမယ်အိုရင်ဂျောင်ထိုးခံမယ်ဘယ်သူတည်းဂျောင်ထိုးမလဲချစ်လောက်တော့တိုင်းသမီးနဲ့ဂျောင်ထိုးမှာအဖေတို့မေတို့လူကြီးဖြစ်ကြီးလာပြီဗျလူကြီးလို့နေဗျမှန်တော့ဂျောင်ထိုးတာတယ်လို့ဟုတ်လားပွဲလဲမဝင်တော့ဘူးအပြင်မှာလည်းမလှပွဲကြတော့လည်းမဝင်တော့ဘူးအပြင်မှာလည်းမလှတော့ဘူးဒီလိုလေဒါမှနုနဲ့ရုပ်စင်းပြိုမြဲခြင်းကအိုးမင်းနောက်ဆုံးရှိရည်ဒီကဒါမို့လောကရန်တရား၈ပါးဆိုတာဘယ်သူမှမလွတ်နိုင်ဘူးနော်ချစ်ခင်ပေါင်းတဲ့ဆက်ဆံခြင်းကကိုယ်ကိုယ်နောက်ဆုံးရှိရည်ဒီကဥစ္စာစင်းမင်းပေါ်များခြင်းကရိုးရင်နောက်ဆုံးရှိရည်ဒီကနုနဲ့ရုပ်စင်းပြိုမြဲခြင်းကအိုးမင်းနောက်ဆုံးရှိရည်ဒီကဝိညာဉ်တွေနဲ့တက်ခြင်းကသေခြင်းနောက်ဆုံးရှိရည်ဒီကပွဲလဲပြင်းပချီးမွမ်းကြလေရှုပ်ချနောက်ဆုံးရှိရည်ဒီကကြည်သာခြင်းများချမ်းသာကြလေဒုက္ခနောက်ဆုံးရှိရည်ဒီကခုံမင်းယူရခြေလုံးကလေတောကနောက်ဆုံးရှိရည်ဒီကတက်ကြွကြောကြမာမာနာလေလျှော့ကြနောက်ဆုံးရှိရည်ဒီကရင်ဆိုင်ကြရမှာဒါမို့သူတော်ကောင်းတွေကဒီခန္ဓာကြီးကိုဘယ်တော့မှမျက်ခြေပြမခံကြဘူးခန္ဓာကြည့်ပြီးကတန်ဝဲကပွားကြတာနောက်တန်တရာခန္ဓာရဲ့နာမည်ကိုတို့မို့တန်တရာထဲမှာဒုက္ခရှိတယ်ဘာဖြစ်လို့တန်တရာထဲမှာဒုက္ခရှိခန္ဓာရှိလို့နိဗ္ဗာန်မှာဒုက္ခမရှိဘာဖြစ်လို့နိဗ္ဗာန်မှာဒုက္ခမရှိခန္ဓာမရှိလို့ဒီလိုသဘောပေါက်ထားပါတန်တရာထဲမှာဘာဖြစ်လို့ဒုက္ခရှိလဲခန္ဓာရှိလို့နိဗ္ဗာန်မှာဒုက္ခမရှိတာခန္ဓာမရှိလို့တို့မို့နတ္တိခန္ဓာသမဒုက္ခခန္ဓာရတော့ခန္ဓာလာရတော့အပြည့်ကြီးတာအခြားမရှိခန္ဓာရတော့ဒုက္ခကြီးရတာအခြားမရှိဒုက္ခတကဒုက္ခတွေမှာခန္ဓာရတဲ့ဒုက္ခကြီးကျယ်ဆုံးငရဲခန္ဓာလားမရှိပါဘူးဘယ်ငရဲဒုက္ခခင်ဗျာအရေးလောက်ဆရာရှိမယ်တယ်လေပိဋ္ဌခန္ဓာမရပါဘူးဘယ်ခန္ဓာဘယ်ပိဋ္ဌဒုက္ခအဲ့တော့ကံမှုဆရာရှိမယ်တယ်လေဒီလိုတွေအဲ့တော့မိမိတို့အကောင်းအောင်မင်းတဲ့ခန္ဓာကြီးကခုဥပိ္ပနဲ့နှိမ့်ဆက်နေပါပြီမမေ့မလို့နှိမ့်ဆက်တာနော်ကိုကသူ့ကိုမေ့နေဥပိ္ပကမမေ့ဘူးခင်ဗျာကျတော့ဥပိ္ပကိုမေ့နေကိုကဥပိ္ပကကိုမမေ့ဘူးမမေ့မလို့နှိမ့်ဆက်နေတာသူမမေ့ကိုမမေ့ဖို့မကောင်းမေဘူးလားသူကမှမမေ့ပဲကိုကမေ့နေတော့ဥပိ္ပရဲ့ပုံနှိမ့်ဆက်လို့ကောင်းမှာပေါ့မင်းမငါ့ကိုမေ့နေတာငါမင်းကိုပုံနှိမ့်ဆက်ပြမယ်ဆိုနှိမ့်ဆက်နေသဘောပဲဒီလိုတွေဒါမှမဟုတ်ဘုရားကိုယ်ရဲ့မြတ်တဘိုတဲ့ကာလဟိုဆောင်းတဲ့ကာလတဘိုတဲ့ကာလဟိုနေသားလေးလှုပ်နေတဲ့အခါနေဘူးထဲမှာထိုင်ပြီးတော့နေသားလေးလှုပ်နေတဲ့အခါညီတော်အနန္ဒကမျက်နှာတော့မဟုတ်ဘူးနဲ့အချိန်တက်တော့ရှိတယ်ဆိုတာမျက်နှာတော့အရေးကြောင်းတွေထင်လာပြီပေါ့အဲ့တော့မှညီတော်အနန္ဒကဝမ်းနေတဲ့ကားလေးလျှောက်တယ်ကိုဘုံတော်ကြီးတော်မူသောမြတ်စွာဘုရားရွှေစင်းတဲ့သို့ဝါဝင်းသောအသားနဲ့ပြည်စုံတော်မူတဲ့မြတ်စွာဘုရားမျက်နှာတော့လည်းအရေးကြောင်းတွေထင်လာပါပေါ်လားဘုရားဆိုဝမ်းနေတဲ့ကားလျှောက်တယ်နော်ခြေသားအနန္ဒတဲ့မင်းအထင်မလွဲပါနဲ့ကွာတဲ့ဇရာဓမ္မောပိဇရာနာတိတော်တိပါတဲ့ဥဘောကငါဖះရလို့ဂုံကြီးတို့ကြီးတယ်ပြည်စုံနဲ့ငါဖះရလို့ချမ်းသာမပေးပါဘူးမင်းတို့နဲ့ဓာနုတာနှိမ့်သက်တာပါပဲတဲ့အဲ့တော့အတုမရှိတဲ့ဘုံတော်နန္ဒကံတော်နန္ဒတကောတော်နန္ဒညံတော်နန္ဒအနန္ဒကိုလိုကြီးတော်မှဥဘောကမျက်နှာပြောင်တိုက်ပြီးတဲ့ကလာမငဲ့မကောရဲ့နှိမ့်သက်နိုင်သေးတာပဲခမဲကျတို့ပါမွားအမှန်နှိမ့်သက်နေမှာပဲဒီလိုသဘောပေါက်ထားပါအဲ့တော့ဥဘောကြီးနှိမ့်သက်ပြီးတော့နာပွဲရဲ့ရက်ဆက်ဥမှာပါအဲ့တော့ဘုန်းတို့ငယ်စဉ်တောင်းကြီးဂရိခါကာလတော့မကြောက်ဘူးယောဂါတွေပေါ်လိုက်တာလေနော်ဘုန်းတို့ကလေးတို့ကင်းစားဆိုတော့ကြောက်ကိုမကြဘူးအသက်6တယ်ဖေးမမရှိဘူးလိဖြတ်တယ်လေမြင်းကိုမမြင်ဘူးခုကျတော့အဲ့ဒါကခိမိယောဂါတွေကြောက်လဲရတဲ့ယောဂါတွေဒီလိုတွေအဲ့တော့နာဝဲကလည်းတစ်ခေါင်းပေါက်တွေမှာမဟုတ်တာပဲမိုးပေါ်ကြတယ်မှာမဟုတ်တာပဲခန္ဓာတဲ့ပစ္စည်းတွေရှင်းလို့ကခန္ဓာကြီးကဘာတွေထွက်ပြန်းနေဘာတွေနေတယ်နေနာပွဲမြုပ်တဲ့ရက်တဲ့နေတဲ့ခန္ဓာနာပွဲမြုပ်တဲ့ရက်တဲ့နေတဲ့ခန္ဓာဒီလိုမိတ်ဒါပါဒါမှမဟုတ်ဘယ်မကောင်းတဲ့ယောဂတကူတော့ငါလည်းမခံပါဘူးလို့ချစ်လာသောခန္ဓာကြီးကအာမခံချက်မပေးပါဘူးကိုယ်ကလည်းသူ့ကိုချစ်လို့မဝကျင်တာလည်းမဝမြန်လို့လည်းမဝယူရလည်းမဝဒီလိုဖြစ်နေကြတာပြုလို့မဝမလို့မလို့မဝပြုလို့မဝသူ့လိုအာမရပြင်းလို့စမပြင်းလို့မပြင်းလို့စင်လို့အာမရကိုယ်ကခန္ဓာကိုကျွန်းခန်းနေရညာဆိုခန္ဓာကြီးတော့ဟုတ်လားတွင်တွင်ကြီးနှိမ့်ဆက်နေပါပြီတွင်တွင်ကြီးရက်ဆက်တော့မှာပါတတ်တော့ဘယ်လိုပဲနှိမ့်ဆက်ရမလဲဘယ်လိုပဲရက်ဆက်ရမလဲအမြဲပြပြကြမ်းစီနေတဲ့ခန္ဓာသိမင်းသူတွေကိုခန္ဓာကိုယ်မညွညဲ့ဆိုလမ်းချက်ဖြင့်မြိုင်တဲ့ဆုံးပြတောတိကြဝဲမေဖွားမိခင်နွားငဲတင်းဆိုအမြင်မပြဝိပန်းမောက်၍ကြောက်ညောင်ကြပြူကလာပြီတောထဲမှာမိခင်နွားမယူတပ်ဖြတ်သတောက်သွားတဲ့ကြားမိုင်နောက်ကိုနွားတဲ့ငယ်လေးကသူ့မိခင်ထင်ပြီးတော့ကြားမိုင်နောက်ကောက်ပါအောင်လိုက်သွားတော့ဒီနွားတဲ့ငယ်လေးဘာဖြစ်မတယ်လဲရှားသားခံရမှလို့အချဘာမှမရှိဘူးဗော
ဒီသဘောပဲကြားမတွေတူတဲ့ခန္ဓာကြီးနောက်ကိုနွားတဲ့နဲ့တူတာခမက်ကျွတွေကဟုတ်လားအဲ့တော့မိခင်ရင်ထင်းပြကောက်ပေါင်လိုက်ခိုင်းကြတော့မဖြစ်ဘူးတဲ့ဘဝမရှိဘူးလို့ဆိုတာလည်းညာတော့လဲမိုးဘူးတဲ့ဘဝတဘဝမှာမပါမနာဘူးတဲ့ဘဝတဘဝမှာမပါမသိဘူးတဲ့ဘဝတဘဝမှာမကြုံဘူးဒါခန္ဓာကြီးကအထင်အမြင်လွဲခဲ့ကြလို့ခန္ဓာရဲ့အတွင်းဘက်တရားတစ်ခါမှညံ့ညံ့သောတို့မကြည့်ကြလို့မကြည့်ဘူးကြလို့แต่ဝိပဿနာခန္ဓာနဲ့ညံသေးမလားအမှန်မြောင်ရှုသွားတာဝိပဿနာအကောင့်တစုံတည်းတစ်ခုမှမရှိတဲ့ခန္ဓာမကောင်းတဲ့အကုန်ရှိတဲ့ခန္ဓာမကောင်းတာမကောင်းမှန်းသိအောင်အထောက်တာဝိပဿနာမကောင်းတဲ့ခန္ဓာယူခမရယူအကောင့်ထင်နေကြကြတာဟုတ်ဘူးလားအကောင့်ထင်ကြတာအဝိဇ္ဇာအဲ့တော့အကောင့်ထင်တော့ခင်လို့မဟုတ်ခင်လို့ဘောကတဏှာတို့တန်တရာဥပိတို့နာပြီးတော့သိပြီးတော့ထိုးစင်တဲ့ကအဝိဇ္ဇာဥပိတို့နာပြီးတော့သိပြီးတော့ကဘယ်တော့မှလွတ်တော်မသောလှဲ့သားလှက်ပတ်နေတာကလှက်ကောက်ကျစ်လှဲ့သားတွေကတဏှာမူလနှစ်ပြားတန်တရာရေတောက်မြေခန္ဓာရေတောက်မြေဥနာသေးရေတောက်မြေဘယ်ထာဝရဘယ်တကုရှင်မှာဖန်သင်ပေးထားတာမဟုတ်ဘူးမတိဆိုးဝါသွားတယ်ဥပိတို့နာပြီးတော့တန်ပြီးတန်တရာတော်တွေမှာဥပိတို့နာပြီးတော့သိပြီးတော့ထိုးစင်တဲ့ကအဝိဇ္ဇာဥပိတော့နာပြီးတော့တည်ပြီးတော့ဆိုတန်တရာဝဲကလွတ်ထမဲ့သွားကောက်ကျစ်ပြီးတဲ့ကလားဟုတ်လားလှဲ့သားနေတဲ့ကတဏှာအဝိဇ္ဇာနဲ့တဏှာတွဲပေါ်တွဲပဲဒီအဝိဇ္ဇာရှင်လည်းတဏှာကပါပြီးသားပဲတဏှာလည်းကလည်းအဝိဇ္ဇာကအုပ်ချုပ်ထားတာပဲတော့အဝိဇ္ဇာကအဖေနဲ့တူတဲ့တဏှာကအမေနဲ့တူတဲ့ဘာဖြစ်လို့အဝိဇ္ဇာကအဖေနဲ့တူအုပ်ချုပ်ရေးကောင်းလို့ဘာဖြစ်လို့တဏှာကအမေနဲ့တူအချော့ကောင်းလို့ဘာကောင်းလို့ချော့ကောင်းတယ်ခင်ဗျားတို့မိခင်နေပဲကလေးတွေများငိုလို့ရှိရင်အယုတ်ကလေးပြချော့လိုက်ဟိုကလေးကျူတော်မလားဒီလိုက်ပိုတော်မလို့နဲ့အမှန်တော့ချော့နေတာနော်တကယ်မဟုတ်ဘူးတပည့်တဏှာကအမေနဲ့တူတာအချော့ကောင်းလို့အဝိဇ္ဇာကအဖေနဲ့တူတာကအုပ်ချုပ်ရေးကောင်းလို့ဟုတ်ပလားအဲ့တော့ဒီမှာအုပ်ချုပ်ရေးကောင်းလို့ဒီမှာဟုတ်လားမင်းတို့ကုသိုလ်ဆိုရင်နေအောင်မြောင်တောင်းပြဖို့လွယ်မှာပြုတ်မှပေါ့ဆိုတော့ဥနာသေးရတဲ့ကုသိုလ်မျိုးဘုရားသဘောကျမှာတယ်လားတော့ဘုရားကိုယ်တော်မြတ်ကြီးကဒီအိုဘေးနာဘေးတီးပြီးတဲ့လောကထဲမှာမရှိပါဘူးငါတို့ဘုရားတွေတစမပွင့်တယ်မလို့ဘူးဆိုပဲဒီအိုဘေးတွေနာဘေးတွေတီးပြီးတဲ့လောကထဲမှာမရှိပါဘူးငါတို့ဘုရားတစမပွင့်တယ်မလို့ဘူးဆိုပဲဒီအိုဘေးနာဘေးတီးပြီးတယ်လေကံမကောင်းအကြောင်းမသိလို့တွေ့ရတာမဟုတ်ဘူးကိုယ်တိုင်ဥပိနာပိသိပြီးတွေကိုဒုက္ခပါပဲလို့ဒုက္ခသစ္စာပါလို့မတိဆိုးဝါစွာနဲ့ရကြောင့်ကုသိုလ်တွေအကောင်းအောင်မေပြုတ်ကြလို့ရနေရတဲ့ခန္ဓာနှွယ်နေရတဲ့ဥပ္ပနာဘွယ်သေဘွယ်ဘယ်သူမှဖန်ဆင်းပေးတာမဟုတ်ဘူးဒါလို့နားရတာပါအဲ့ရဖြတ်ကနာဘွယ်ဆိုတော့ကမလွဲမသွေနှွဲကြမှာနော်အဲ့တော့အဲ့ရဖြတ်ကနာဘွယ်ကြီးမရှိမစနှွဲနေရတဲ့ခါကျတော့ခြေလျတော့ပါရသမီးတွေကခင်ဗျားတို့ဘယ်သူမှကြိုးရိပ်ပစိုးတွေထမိန်တွေဆင်ပေးထားမှာမဟုတ်ဘူးဘယ်သူမှစိန်နေရွှေတွေဆင်ပေးထားမှာမဟုတ်ဘူးဟုတ်ဗျာအမြင်သင့်တော်ယုံလေးဟိုဟောင်းအစာဟောင်းလေးခင်ဗျားတို့ဟုတ်ပြီးတော့မှဒီတိုက်ခင်ဗျားစောင့်ရှောက်ကြမှာတောင်းနာဘွဲဆိုတာကလွမ်းတယ်တခုမှမပါဘူးနော်အဲ့တော့အဝကောင်းလဲအချွတ်ခံတယ်ဘွဲအဝဟောင်းလဲစွတ်ခံတယ်ဘွဲနာဘွဲနောက်တစ်ခါမှရေမချွတ်မုံမချွတ်အတန်းရှင်းရဘာမှမလို့ရနန်းဆိုညညပါပါကြက်သေးအမတန်ရုပ်တဲ့ဘွဲနာဘွဲဟိုကနေမတက်ဒီကနေမတက်ခရစ်နေကပြက်စားရင်လည်းမစားပဲနဲ့အမတန်ငါကြည့်ကြတယ်ဘွဲနာဘွဲနှွဲမယ်လို့ပြင်ထားကြနော်နှွဲမယ်လို့ပြင်ထားကြဟုတ်ပါလားအဲ့တော့ဘယ်နှဘွဲရသွားပြီလဲသုံးဘွဲပဲရတယ်နော်အဟိုကောင်းချုပ်၍အဟိုကောင်းဆုတ်ခါတဲ့ဘွဲနာဘွဲနန်းဆိုညညပါပါနဲ့တက်သေးရုပ်တဲ့ဘွဲနာဘွဲအမတန်ငါကြည့်ကြတယ်ဘွဲနာဘွဲကိုယ်ကလေးမှကိုမဖုံနိုင်မဖိနိုင်ကိုချင်းကျင်ကမှကိုယ်တိုင်ထမစွန်းနိုင်အမတန်အရှက်တကွက်အကျိုးနေတဲ့ပွဲနာပွဲဘယ်နှပွဲရပါလဲတော်တော့ဗလားမတော်နဲ့လာလိမ့်မယ်အကောင်းတွေအများကြီးကြံသေးတယ်အာမငင်နဲ့စိတ်ကတိနဲ့တင်းထားကြလာလိမ့်မယ်အကောင်းတွေဘလောမိဒါပါခုမှ၄ပွဲတည်းရှိသေးတယ်ဟုတ်ဗလားနောက်တစ်ခါသူတစ်ပါးဇုံရိထွေးခံရတဲ့ပွဲနာပွဲလူမလာမေးတွေကဘယ်သူတော့မသက်တာဘူးလေဟိသွားမေးကြအောင်လို့မမေးလို့မကောင်းဘူးကလာတော့ကမကောင်းလို့လာမေးတာအဲ့တော့ပြီးတော့တောအောင်ရောင်လေးဘယ်ဆရာနဲ့ကုနေလဲအမမဲမျက်နှာတော့မနေ့ကနဲ့သာလှလာပြီနော်ဒီလိုတွေကိုပြီးတော့မှကိစ္စလေးကြီးလို့သွားမယ်နော်အမှန်တော့မြန်လစ်တော့တာအိမ်အောင်လည်းရောက်ရောနေ့မှကူပန်လာမသိဘူးရုပ်ကပြက်လာပြီဟုတ်လားအနန္တကလည်းမကောင်းဖွိဖန်းနဲ့သရွေးထွေးပြီးတော့ပြန်သွားမှာသူတို့ဘာသရွေးတွေကတဲ့ဘွဲနာဘွဲနောက်တကဟုတ်လားရှစ်လတော်တာရင်သမီးပါရီသမီးလည်းခွဲရတော့မယ်
Chilla the Tari Miar in a Quayarame. The other method, the other Chabwe, Osazi and so on as Sonarame. Bona baby into a detail that I give over Ebola thing out of man. To be Dibogo, the Tiara Maging of Amua. One year one that don't swim up one Nigon Chomala, one never neighbor Jing a jab of one Nigon Chowa Manila. Neighbor Jing a jab way. The Lulu about Tava, Dabian Malumid, Nadaga, Post on Sabashi de Lina take Joja Goneda, no. Changing as at the Kare, Mayomasha, beautiful machine, she machine the Kare, Anne the Goneda. Dambo Bongi the Bongun Bonedo, Naboya Mashamu, no. Pono the kind down you and me by the way, oh, go on as Yaroi, that was shit that she might live Saturday. The Amale Jawleta. A day with me, Nello, Amaduro, the Amajawla, Tabana, Tabawabo. We better than a cookanaga, something that the Lazadan, the Kana of the lady, me and Naja, me about Adora, we badana. A day with me, Nello, Adora, we badana. A day with me, Nello, the Kama Adora, Yamashiro. The body were Yadaka, the other met down your bow. The Luri era better go than a Lijama, Janu Mudachara, Chowni, Lee Chabila. As soon as Bama Janobu, the Luri, that one Nabadra, as soon as a contone boy, Nabwe, Malum Noyam, Omidava, you canaya Nagat, Noya, Canaya, Malum Noyamaga, Jari Vidova, Madigaraga, Ya Judagaraga, Udo Denkara, you Denkara Majone, Udo Denkara, Saluvia, Bonyabi Denkara, a Jubin Raga, Lucana. Hopla, Malumid, Yama, no Yamaga, Jari Vidova, Deza. What they beat up, Hopla, no bit of Jari Nodo. Now I do no bit of Emalando Yame. Tiwama Lanto Yama. Tiwama Lando Yama, Dabo, Nibu, Mejia, Tibora, Dijavida, Nibu, Mejia, Tibora, Dijavida. Tinajian Madi Perry Madim Dijabala. Now there you Madim, Chow, there you Madim, she there go the German, and you have in a Medina. Babonsana Dimlu Dijabala. Eh, Maway Dimla, Bella Dimla, Sound Dimla, Guya Dimla, Tanya Dimla, Ponsa in a Medina, Benia Madim Dijabala. See Mamma Dimla, see Mamma Dimla, a Mamma Dimla, Obra, Lama Mamma Dimla, Mamma Dimla, Dimma Dimla, Niaben and Medina, Tina Mamala. Medina, move Bayogane, Yisam Ludijabala. Leave Pep, but Nigo Show Mara, at the chop of Nigo Shamla, Kinsan never Nigo Show Mara, Yogabin and Medina, Tina Mamala. Baya Madim Ludijabala. Lavanja Madimla, Lado Yamla Dimla, Abin and Medina, Penny Madim Ludijabala. Tenner Madimla, Tenera Madela, Abin and Medina, Tina Mamala. Medina, Bechi Madim Ludijabala. Le Chema de Mania, Chema de Machina Ben, Medina, Begri Lajam Lodija Bala, Lubabian Pia, Mara, Nabi Betta, Mala, Abeliba Maja, Mala, Gadia Ben, Medina, Maya, Di Maro, Dijaba, Davundibua, Maya, Dibua, Dijabida, Malumede, Jinsan, Claire Lansoma, Dibue, the Lomidava, the Lubi Lua Yala, the Obla, Mubida, Obira, Nabra, the Hola, neighbor me out there. Claro, Boya, Oma. Neighbor me out there, Balamale. Muema. Hola, Madiama be neighbor me out there, Muema. Muen, Oma. Obian, Naoma. Nabian, Theoma. Thebian, neighbor me out there, Muema. Muilumado, Ulumado, Nalumado, Delumado, Muilumado, Ulumado, Nalumado, Delumado, Tandara, Quadi. The Luda Baba Taba. That Tandra so way, Omidaba. Took us several Omidava. Milo down the Rema Shalania, La Hauno de Biova. Hobla, Lanyo Biova, Lanzo Biova, Lanjain Losoba. Now Piama went by the head in Ulumazo, Nalomazo, Delumazo. Piabonaro, and in the Ulana, the line that they draw, Guamijana, Moya Mandaya, Madia Lama, Shiva de Lama Biagino Piade Ponlara. Piamoban, I don't know, Lanyoji, Lanzoji, Lanjani, Lahoni, Lama Shalom, Bibabu. Piabonaro, Lama Libiagino. The Lomidava, Damo, Dandara, the Ulumazo, Nalumazo, Tilumazuna, Dandara, Padi. Piamabon, Mulamazo, Ululamazo, Nalunamazo, Dilulamazo,
Lo mi thaba, Yabon you are Jetoga, Hola, the Ola Nala, the line, the paper, shall lam the Jalamane, Ella Lanzo Iba, Lango Babu, Lan Yo Iba, Lama Iba, Lanya Iba, Lan How Iba, or Lama Le Landegli, Jaino Abia Bonara. Ola Nala, the line, movement Amid Lana, she did. The long way Taba, the Boga about Jala, the Boga, Maranabiga, Badeza, Yoga Deza, Matigaraga. Yang juga kira kudu tengkara, the kudu tu melekaru, di yang jangan kudu mepiga, abi lo de kudu mujaro, karena aku bang lupa, olah dambo, desa mesti jauh aji, olah neno kudu mujaro, di yang jangan mujaro doa me, jai kama no, alucin doa me na, olah desa mesti bapa neda lo ni ye, neno kudu mujaro, di yang jangan mujaro doa me ye. Yakaya ma, Damo Jurian, Serovia, Fluida in Nautalamo, these are the India Nalamao, Pia Awaja, so Madame, the Ludo Bobara. Hola, Mother, come on, John in the Lu, the woman, you go show my ladro. Kuku and Juda Kudura, the young Jana Kuduri, Ujan Jana Kuduri, Najan Jana Kuduri, the young Jana Kuduri. But a little bit of Hiat about Dunamere. The Lomi Taba, Damo. Oh, look, and now look, I didn't know the Kudu Muli, Pum of Beauty, you know. Piago Maggi, Uno Lara. Damo Soda, the Gamma Miba, ne? The over never the word, Local Mamiba, Marupia, the Sumabuna Malu, so well. The over never the word, Shido Valley, Pia de Punyara. The Lomitava, Shingo Shinala. Pia de Mabin, Ulumazo, Nalomazo, the Lumazon, where Dambo, Megan, Jima, Louis, the Logon Lungama Louis, Lucina Luba, Lulimia. Hola, the Muda did that, low day, Maggie and Jim Loy, Logi, low Manga, Lucina Loba, Lulina, the Muda decided. The Muda decided, Judan, Duga disam, Lomadu, Nojayama. Piamaboy, Tuga, Yojoma, Loy, Chapama, two Jumbi, Gala, Meluda. The Luna let Hava, Damo, Logi, and Lodi, the Torabon Lungama, Loy, Logi, Lucina Loba, Lulina, the Muda decided. The lad is how didn't let the mood at this Arabe. Dana the Buna let the mood at this Arabe. The Lomi Dava, Damo, Niaga, Nyambao Lure. Dana Bugale, Nyambauma. The last how dear Nyambauma. Nyamabare Gudu, Bugajalo. Nyamabare Dana Bugajalo. Nyamabare the lad is how Jalo. Oh, boy, no near Babi. Nabo the legends and Yamaba. The opinion like Lantonia Maba. The Buya, you are a detail logi. Pinya Udunia Yara, Pelopo, Tima Bogure, the Lomitava, down to the Gonda, at the Ludiali Chimia, to the Gondia. The American Yaro, Masamu Bo, the American Yaro, the Rima Lanzor, Masamu Bo, at the Ludialima, Manamaja, Amatolia Babana, born to go show them, Kujun, legend. The walk about Jala, Dabin Tana, Joan Dambo, at the Ludiali, what in your Adutabo. At the Ludialima Abdu Babane, Hobla, Jedra Lunibadi, Piaraga down the Gapian Nibadi, Jay Ubo, Jedubo, Jedra South Nibadi, the young Janet Lodi, the young Janet Lodi, at the Luda Loga Kama Maba. Though Piago Ramidi Punada, the Uber never the very Logarama Mahiba, Marubia, the Sumabuna Malu, the Luda Baba Tabada, Una de Luda Lugale. Making Jima Loy, Chamaji, Egayana Yam, Mego. A young Mego, E. Megan, Jim Nidale, Egayana, the Johnine, Momana with the neighbor, Yaja. Making Jima Loy, Ujana down the young, Una de Lude, Longa, Chamaji. The Lomi Hava, Una de Lude, Lugulima, Kuma Pipi Memo Amdo, the Vene, Una de Cane Pupe Bigala, Uboy Noene. The opinion me down to net, pure body, pure bamboo unit, then Doba Medela. The Mashida, the Madida Kedava, a torta about it, the Madi Lily, Maida, away there in Namebeno, Lomi Hava, Damo, Piamabu, Madidia on the Midical, Tandra Kidwagajama, Piabuna, Adidia Bayon Judama, Adi, Madida Niama, Adina, Asatu Bino, this are the Abolo Codi. Adina, hola, Madida, Nadida, Nia, don't be in Piadi Ponara. The Adidia Lima, one Magio Majuda, Madidia Gong on the Migala.
ဟုတ်လားဖရာတကကြောင်းတကဖြစ်နေကားများနဲ့လေဖရာအဆုံးမနဲ့ဟုတ်လားဖရာဆုံးမဝတ်နဲ့မှမကိန်းသေးခန္ဓာရတာနာနဲ့ကြုံဉာဏ်ပါနာပနေမှာသလုံးမိထားပါရှင်းကောရှင်းကြလားဒါပြန်ဖရာတွေပွင့်လာတာသည်မတိတရားနဲ့သံဃာခီးသွားနေကြတပည့်သားမျိုးတို့အတိတရားလေးချိမြင့်ရင်လို့ဒါလို့နားလဲတာပါတို့ဉာဏ်နေရာကဉာဏ်ပါဖို့လိုရင်ဒါနပြုရလဲဉာဏ်ပါပါဦးမှာသီလဆောက်တည်ရလဲဉာဏ်ပါပါဦးမှာဟုတ်ပလားဉာဏ်မပါရင်မတိတရားအဝိဇ္ဇာခြေလဲသွားပြီမှာပေါ့ခုမတိတရားခေါင်းဆောင်နဲ့မှာပြီးတော့မတိတရားခေါင်းဆောင်နဲ့မှာပြီးတော့မှဒါနသီလတွေပြုကြလို့ကုသိုလ်တွေပြုကြလို့ဟောအကျိုးပေးခံရနေကြပါပြီဟုတ်ပလားအချိန်မပြတ်အဆက်မပြတ်ဒလတာနှွဲ့နေရကသရာပိဒုက္ခသစ္စာရင်ဆိုင်ကြုံတွေ့ရမှာကဖြာတိပိဒုက္ခသစ္စာလမ်းဆုံးမှာကပရဏမိဒုက္ခသစ္စာတို့အိုးကြောင့်လည်းကြောင့်သေကြောင့်တွေသမှုတဲ့သစ္စာအကောင်းမဟုတ်ဘူးဆင်းရဲကြောင့်အတိတ်ပဲပြန်လဲတော့ဆင်းရဲကြောင့်အမှန်ပေါ့ဘာဆင်းရဲကြောင့်လဲဟုတ်လားအိုးကြောင့်နေနာကြောင့်နေသေကြောင့်နေဒီလိုမိတ်ထားပါဒါဖြင့်ကိုကအိုးကြောင့်နာကြောင့်သေကြောင့်နေထပ်ပြီးကြိုးစားနေမယ်ဆိုရင်ဖရာအဲ့တော့စိတ်ချမ်းသာပါမတလားဒီလိုလေးသဘောပေါက်ထားပါဒါမို့ဒါလေးသဘောပေါက်သွားပြီနော်တွေ့တို့ယုံနာခန္ဓာကြီးဒီဘယ်ဖရာဘယ်တကုတ်ကြီးဘယ်ပြမဖန်ဆင်းတာမဟုတ်ဘူးကိုပြုတ်တဲ့အကြောင်းအားလဲသွားအကျိုးပင်ရဆိုသဘောပေါက်ထားပါရှင်းကောရှင်းကြလားအဲ့ဒါမိကုံးလေးတွေပြည့်ကြည့်ခန္ဓာ၅ပါးယုံနာတဲ့အသေးသေးကြပြမကဖန်ဆင်းလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အသေးတကုတ်ရှင်တွေကဖန်ဆင်းလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားညမှာတကုတ်ရှင်ဖန်ဆင်းတယ်မဖန်ဆင်းတယ်ဝေဖန်ပြအောင်မယ်နော်ဒါပေမဲ့ခန္ဓာ၅ပါးယုံနာတဲ့တကုတ်ရှင်တွေကဖန်ဆင်းလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အလိုလိုပေါ်လာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားဒါပေမဲ့ခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လည်းပဲအကြောင်းမှန်သည်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လည်းပဲအကြောင်းမှန်ပါလေဒီခန္ဓာဖြစ်ကြောင်းအမှန်မြင်ဒုက္ခနာကြီးဘယ်သူများဖန်ဆင်းတည်ထောင်ထားပါလိမ့်မလဲဆိုတဲ့သို့လို့တွေးတော့ယုံမှတန်တရားတွေကြံတရားလိုပါမလားမကြံညလို့မကြံမလားခန္ဓာဖြစ်ကြောင်းအမှန်မြင်လို့လားဒီခန္ဓာဖြစ်ကြောင်းအမှန်မြင်တန်တရားမကြံဘူးတန်တရားကဝိသိကိတာမကြံတာကသင်ကျဲသွားတာဒီခန္ဓာဖြစ်ကြောင်းအမှန်မြင်ဝိသိကိတာသင်သည်ဘာသင်တယ်လဲဘုန်းကြီးဘာတွေဟောနေလဲမအောင်မင်းတယ်အကြောင်းတရားဘက်ကအဘယ်တကပိတ်ပေးနေတာဒီယုံနာခန္ဓာပြည့်တဲ့လက်တဲ့အကြောင်းကောင်းသောအဝိဇ္ဇာထဲမှာကောပုဂ္ဂိုလ်တ attva ပါပါသလားအဝိဇ္ဇာကိုယ်နဲ့ကောယောက်ျားမိန်းမငါသူတို့ဘာဟုတ်ပါသလားနောက်လိုက်ဖြစ်တဲ့ကံသေခါရထဲမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတို့ဘာပါသလားဒီပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူတို့ကမပါတဲ့ငါသူတို့ကယောက်ျားမိန်းမပုဂ္ဂိုလ်တ attva လည်းမဟုတ်တဲ့အဝိဇ္ဇာသင်္ခါရတရားနှစ်ပါးကဖြစ်နေတဲ့ခန္ဓာ၅ပါးယုံနာတရားတွေကြကမှာငါတွေသူတွေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေတ attva တွေပါခြင်းလို့ဖြစ်ကြပါမလားငကိုမှမရှိဘဲနဲ့ငကိုင်းထွက်ခြင်းလို့ဖြစ်ပါမလားဝါမှမရှိဘဲနဲ့ဝိလုခြင်းလို့ဖြစ်ပါမလားတဲ့မေကုံးတွေဖြစ်အဝိဇ္ဇာသင်္ခါရကဖြစ်သေးတယ်ငါတို့ကတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်သေးတယ်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်သေးတယ်ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်သေးတယ်ခန္ဓာ၅ပါးယုံနာတဲ့ဓမ္မယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါတို့ဘာပါသလားဒီခန္ဓာဖြစ်ကြတယ်မှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါတို့ဘာမပါတော့ကြတာတက္ကာယဒိဋ္ဌိပြုဘာဒိဋ္ဌိပြုခန္ဓာဖြစ်ကြောင်းညာရှင်းကတော့ဘာစဉ်ဝိသိကိသာစဉ်သည်ဒီခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလေရတာသည်တက္ကာဒိဋ္ဌိလည်းပြုတ်သည်ဝိသိကိသာလည်းစဉ်သည်ဒါကအာထုလို့ပြုတ်လားသိမှုနဲ့ပြုတ်လားပြုတ်ချင်တဲ့နဲ့ပြုတ်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်တို့သောတာပန်လို့ခေါ်သည်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်တွေကိုသူဆိုသိမှုနဲ့ပြုတ်တော့သုလာသောတာပန်ပုထုဇဉ်ကတိကမလွန်မြောက်သေးညာတော့လေအန္တပုထုဇဉ်ကမဟုတ်တော့ပါဘူးဘာလာပုထုဇဉ်မဟုတ်တော့ပါဘူးဥမ္မတကပုထုဇဉ်မဟုတ်တော့ပါဘူးကလျာဏပုထုဇဉ်ဒီလိုအောင်မိထားပါဒါပဋိသမတရားနားတဲ့အကျိုးကျေးဇူးဟုတ်လားအဲ့တော့အန္တဘာလာဥမ္မတကဖြစ်မှလွန်မြောက်၍ကလျာဏပုထုဇဉ်ဖြစ်ရောက်သွားပါပြီကလျာဏပုထုဇဉ်များမကသုလာသောတပံဆိုတဲ့ဘဝတုဂုံတူလေးတန်တရာမှာတစ်ခါမှမရဘူးတဲ့ဘဝတုဂုံတူလေးကိုဆိုင်ဘုတ်ကိုချိန်နေကြပါပြီတဲ့သုလာကအငယ်စားသောတပံကအပေမလားတဲ့ပုဂ္ဂိုလ်အငယ်စားအပေမလားတဲ့ပုဂ္ဂိုလ်ဘယ်လောက်ကြအပေမလားတဘွားနဝအပေမရောက်ပါဘူးဒီညာလေးတော့မပြောက်ပါသေးနဲ့ဒီလိုနားလဲထားပါဟုတ်ပလားဒါပေမဲ့သုလာသောတပံညာအစင်နောက်ဆိုတာက
မြင့်မိသားလေးနှိမ့်ကြသွားမှတင့်တယ်မလားမြင့်တဲ့မြင့်သွားမှတင့်တယ်မလားဒါပြင်သုလာသောဓမ္မမျှတယ်အာရတင့်တိမ်မနေကြသေးမူ၍တဆင်းတက်ပြီကလားဘာဝနာတရားမဖြစ်မနေမပွားမလားပွားမလားပွားမယ်ယုံနာခန္ဓာမှာတွေ့ဝိပဿနာရှုပွားတဲ့အခြားရှိပါမလားဒါပေမဲ့ခန္ဓာမိုင်းဘယ်ကစားဓာတိမမွေးတော့ဇရာမမွေးရဘေးဘူးလားယာတိမမနာရဘေးဘူးလားမရဏမလာမစောဘေးဘူးလားတမွေးတာကဇာတိနေတာကဇရာပြာတိသိတာကသုတိတဘောတခန္ဓာအပြင်ပြောပါစေမွေတယ်နေတယ်သေးတယ်တခဏခန္ဓာအပြင်ပြောပါစေဥပတိပင်ဖြစ်ဒီပြက်ပဲသို့သောနေဘဝမရသေးဘဝသိကြပြီသားနေဘဝသိဘဝတော့ဖြစ်ပြက်ဆိုတာအထုဆံလားဇာတိဇရာဗျာတိမရဏ၄ချက်ကိုခြုံထားသလားခြုံထားတော့၄မျိုးခြုံလိုက်တော့2မျိုးဖြစ်ပြက်ပြလိုက်တော့4မျိုးလုံးမိထားပါတပည့်ဟုတ်လဲရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြက်ရှုရမှာကတော့တွေ့ရမှာကတော့ခမဲတို့ဘုန်းကြီးမကြွကန်ရွတ်နေကြပြီလေဟုတ်ဗလားစိတ်ဓာနုပါဒနာတတိပဋ္ဌာန်ရှုရမှာကတော့စိတ်တွေ့ရမှာကတော့ဖြစ်ပြက်ဘုရုရဖြစ်ပြက်လဲစိတ်ရဖြစ်ပြက်ရှုရမှာကဝေဒနာတွေ့ရမှာကဖြစ်ပြက်ဘုသူရဖြစ်ပြက်လဲဝေဒနာရဖြစ်ပြက်ဟုတ်ဗလားရှုရမှာကယုတ်ဟုတ်လားတွေ့ရမှာကဖြစ်ပြက်ဘုရုရဖြစ်ပြက်လဲယုတ်ရဖြစ်ပြက်စိတ်တွေယုတ်တွေဝေဒနာတွေမလို့တော့ပါဘူးဗျာတပည့်တော်ဟာပေါ်လိမဖြစ်ပြက်တန်းရှုပါမယ်အဲ့ဒါဓမ္မနုပါဒနာတတိပဋ္ဌာန်တပည့်ရှုရမှာကခန္ဓာတွေ့ရမှာတော့ဖြစ်ပြက်ခန္ဓာသောခန္ဓာပြောနေဖြစ်ပြက်ရှုတဲ့ဉာဏ်ကမဲ့ဖြစ်ပြက်ကဘာသစ္စာရှုတဲ့ဉာဏ်ကဘာသစ္စာအမှန်ကိုမြင်အမစင်မနေဘူးလားအမစင်တာအဝိဇ္ဇာချုပ်မချုပ်ဘယ်အပြက်ကြီးကိုအမှန်မြင်တဲ့ဉာဏ်ကလိုညုံမတယ်လဲမလိုချင်တော့လိုချင်တဲ့လောဘတဏှာချုပ်မချုပ်မူလနှစ်ပြားချုပ်မနေဘူးလားဘာသစ္စာသိနေအကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသမှုတဲ့သစ္စာသိနောက်တော့အကျိုးပဲဩနာတိခိုးအောင်ရယုံနာခန္ဓာရတာရှိပါမလားဒီတော့မှခန္ဓာသောခန္ဓာပြောနေဖြစ်ပြရှုတဲ့ဉာဏ်ကမဲ့ဖြစ်ပြကဘာသစ္စာရှုတဲ့ဉာဏ်ကဘာသစ္စာအဝိဇ္ဇာကျုပ်တဏှာကျုပ်သိနေတာကဘာသစ္စာနောက်တော့ဩနာတိရဏဥဇ္ဇကွယ်မဟုတ်မနာမစရနိဗ္ဗာန်ရောက်မှာကဘာသစ္စာဒါသင်္นานတဲ့သစ္စာ၄ပါးတရားတွေ့ဟောလို့အောက်မိတ်ထားပါကဲအချိန်လည်းဒီနာနာပိုက်တရားတော်ကြပါအောင်စို့